မင်္ဂလာပါကို chemistry channel ကပြန်လည်ကြိုဆိုပါရစေဆရာမဒီနေ့မှာလေ grade 11 chemistry သင်ယူဟောင်း titration ပုံစံတွေက pattern 4 titration and then dilution ပုံစံမျိုးစာကိုသင်ပါမယ် grade 11 သင်ယူသစ်ကိုသင်ခိုင်းထားတဲ့သူတွေခဏလေးဆောင်ပေးပါဦးဒီနေ့ grade 11 သင်ယူဟောင်းဟာနောက်ဆုံးနှစ်ဖြစ်တဲ့အတွက်ကြောင့်သူတို့တောင်းထားတဲ့ပုံစံကိုဆရာမအရင်ဆုံးတွက်ပေးတာပါတိတ်မကြခင်မှာဆရာမ grade 11 သင်ယူသစ်ကိုအစအနေသင်ပေးပါမယ် lesson မစခင်ဆရာမရဲ့ channel ကို like share နဲ့ subscribe လုပ်ပြီးတော့ chemistry lesson တွေကိုစဉ်ဆက်မပြတ်သင်ယူဖို့ညာဘက်ထောက်မှာရှိတဲ့ bell လို့လည်းတီးဖို့မေးနေနော် lesson ကိုစလိုက်ကြရအောင်ဒီမှာပုံစံနှစ်ပုတ်ပေးထားပါတယ်ဆရာမနံပါတ်2ကိုတွက်ပြပါမယ်ဒီမေကုန်းမှာပထမဦးဆုံး sulfuric acid နဲ့ sodium carbonate ကို titration လုပ်မယ်ပြီးတော့မှသူကဒီ sulfuric acid ကိုရေရောမယ်ပထမတစ်ပိုင်း A မှာ sulfuric acid ရဲ့ molar concentration ကိုမေးထားတယ်ဒါဆိုရင် sulfuric acid ရဲ့ millimole ရှိရမယ် cm3 ရှိရမယ်အဲ့တော့ cm3 volume သူပေးထားတယ်ဆရာမတို့က millimole တော့ H2SO4 ကိုရှားပါမယ်အဲ့တော့ sulfuric acid ရဲ့ millimole ရဖို့ဆိုရင်သူနဲ့ဓာတ်ပြုတဲ့ sodium carbonate ရဲ့ millimole ဆရာမအရင်ရှာမယ်ဘာလို့လဲဆိုရင်မေးခွန်းထဲမှာ sodium carbonate ရဲ့ volume နဲ့ sodium carbonate ရဲ့ molarity ပေးထားတယ်အဲ့ဒီ volume နဲ့ molarity ကိုမြှောက်လိုက်ရင် sodium carbonate ရဲ့ millimole ရမယ်ဓာတ်ပြု equation ရေးရမယ် sodium carbonate plus ပါလေ H2SO4 ပေါ့ဟိုဘက်က salt plus water plus carbon dioxide ရမယ်ဒီ equation မှာ millimole အချိုးသူတို့ရဲ့ stoichiometric ratio 1:1 လား 1:2 လားဆိုတော့ဘာမှမူတည်ပြီး sodium carbonate ရဲ့ millimole ကနေ sulfuric acid ရဲ့ millimole ဖြစ်လာမယ်ဒါဆိုရင်ဆရာမတို့လိုချင်တဲ့ဒီ molarity ကိုရှာလို့ရပြီပထမတစ်ပိုင်းတွက်ကြည့်အောင်နော်ပထမတစ်ပိုင်းတွက်ကြည့်ဖို့ဆရာမဒီမှာတစ်ချမ်းချမ်းလိုက်မယ်နော်အဲ့တော့နံပါတ် A မှာ millimole of Na2CO3 ကိုအရင်ရှာမယ်သူရဲ့ပေးထားတဲ့ volume က25 cm3 into 0.1 ပါလေ molarity အဲ့ဒီအစစ်မှာ25 cm3 into 0.1 millimole per cm3 ဆိုတဲ့အစစ်လေးစမတို့ပါရမယ်ဒါမှစမတို့ကဒီ cm2 နဲ့ဒီ per cm2 နဲ့စမခြေလိုက်ရင်2.5 millimole ဆိုပြီးတော့ရပြီနော်2.5 millimole ရပြီဒီလိုရပြီဆို equation ရေးရအောင် Na2CO3 plus H2SO4 arrow Na2SO4 plus H2O plus ဘာရမလဲ CO2 equation ညှိလိုက်တဲ့အခါမှာသူကလည်း1 millimole သူကလည်း1 millimole เนาะ1 millimole အဲ့တော့ 1:1 ဖြစ်တဲ့အတွက်ဒီမှာရှိတာ Na2CO3 ဆိုရင် Na2CO3 ရဲ့တန်ဖိုးကနေစခေါ်မယ်1 millimole of Na2CO3 ဟာ 1 millimole of ဘာနဲ့လဲ H2SO4 နဲ့ဓာတ်ပြုမယ်အပေါ်မှာဆရာမရထားတဲ့2.5 millimole of Na2CO3 ကလည်းပဲ2.5 millimole of ဘာနဲ့လဲ H2SO4 နဲ့ဘာလို့လဲဓာတ်ပြုမယ်ဒါဆိုရင်တို့က H2SO4 ရဲ့ millimole ရပြီဆိုရင်molarity ပုံသဏ္ဍာန်ရေးကိုရေးရပါမယ်အဲ့တော့ molarity equal to ထုံးစံအတိုင်း millimole of ပါတယ် H2SO4 ကို D volume in cm2 of solution နဲ့စာမယ် solution ကိုဆက်မအတူကောက်ရေးလိုက်မယ်နော် volume in cm2 of sulfuric acid solution နဲ့စာအဲ့တော့ equal to ကဏ္ဍထည့်ပါမယ်ဒီမှာဆရာမရထားတာဘယ်လောက်လဲ2.5 ပါလေ millimole ဒီမယ်သူပေးထားတဲ့acid ရဲ့ cm2 ကဘယ်လောက်လဲ20 cm2 ဖြစ်မယ်ဆရာမစားလိုက်တဲ့အခါမှာ0.125 millimole per cm2 millimole per cm2 ဆိုတာတကယ်တော့ဘာပဲလဲ molarity ပဲအဲ့တော့ဒါကိုဆရာမတို့က0.125 millimole per cm2 လို့ရေးလဲရတယ်ဒါမှမဟုတ်ရင် molarity တန်းရေးလဲရတယ်เนาะဒါပထမတစ်ပိုင်း A sulfuric acid molarity ဒါမှမဟုတ် molar concentration ရတာအဲ့တော့နံပါတ် B ကိုသွားရအောင်နံပါတ် B ကသူကဒီ sulfuric acid 20 cm2 တဲ့ကိုရေရောတဲ့အခါမှာပြင်းအား 0.1 molarity ဖြစ်သွားမယ်တဲ့ဒါဆိုရင်ရေဘယ်လောက်ရောလိုက်သလဲတဲ့အဲ့တော့ရေရောတဲ့ပုံစံအဖြစ်ဆရာမတို့ထုံးစံအတိုင်းဘာရေးမှာလဲပေးထားချက် before dilution နောက်တစ်ခုပါလဲ after dilution ရှာလိုက်မယ်เนาะအဲ့တော့ before dilution မှာ V1 sulfuric acid က20 cm2 ရမယ် M1 ဆိုရေမရောခင်ဆရာမတို့ခုရရှိခဲ့တဲ့ M ပေါ့နော် molarity 0.125
0.125 molarity ဒါဟာရေမရောခင်မှာရှိတဲ့ volume နဲ့ molarity အဲ့တော့ရေရောပြီးတဲ့အခါမှာ volume ဆိုတာမသိဘူး question mark M2 သူပေးထားတယ် 0.1 molarity ပုံသဏ္ဍာန်ရေးမယ် M1 V1 equal to နောက်ပါလေ M2 V2 ဆရာမတို့လိုချင်တဲ့ V2 ကိုဒီဘက်ကိုပို့လိုက်ရင်ဒီမှာဆရာမ V2 ကိုလိုချင်တာဆိုတော့ M1 V1 ကိုတီးပြီး M2 နဲ့စားမှာပေါ့နော်အဲ့တော့ဆရာမဒီမှာရေးလိုက်မယ် M1 V1 by ပါလေ M2 အဲ့တော့ဒါကိုရှင်းရအောင်အဲ့တော့ M1 ကဘယ်လောက်လဲ 0.125 molarity V1 ကဘယ်လောက်လဲ20 cm2 M2 ကဘယ်လောက်လဲ 0.1 ပါလေ molarity အဲ့တော့ဒါကိုဆရာမတို့ရှင်းလိုက်တဲ့အခါမှာဘယ်လောက်ရမလဲဆိုတော့25 cm2 ရပါမယ်25 cm2 တို့လိုချင်တာက volume of water volume of added water ပေါ့နော်ရတယ် added water လည်းရတယ် volume of water လည်းရတယ်နော်ဒါဆိုရင် V2 minus ဘာဖြစ်မလဲ V1 အဲ့တော့ V2 က25 V1 ကဘယ်လောက်လဲ20နှုတ်လိုက်တဲ့အခါမှာ5 cm2 ရပါမယ်အဲ့တော့ထပ်ထည့်လိုက်တော့ရေရဲ့တန်ဖိုးဒီဘယ်လောက်ဖြစ်သွားလဲ5 cm2 နော်ဒါကလည်းကျွန်တော်တို့ textbook ထဲမှာပါတယ် example ပါသူနဲ့အတူပုံစံတူတွေမိကုန်းဟောင်းဆောင်ထဲမှာရှိတာဖြစ်လို့တိုက်ခတ်စီကြပါတယ် See you next lessons bye bye